ลาบะเปียลาออบะเปียจอกๆซาบิยาบะเปียลาออบะเปียไปซาเวไปตู้เลยเปียมันจะตะแม่ยาสิซาบิเปียเนาะวันละมันจะวันมาเปียเอาเกว่ากวนอ่าอ๋อนี่เฮาเกเกแชร์พี่จะบ่เปียเนาะตนปีเลยโอเคครับเปีย ก้าวเลยเปียเจ้าๆก้าวมาเลยเปียเนาะเจ้าๆๆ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 
ကျွန်တော်လောကထွက်လိုက်ပါပြီဗျဟုတ်ကဲ့ပါဗျကျွန်တော်မှာဘွယ်ကိုညီတို့ရဲ့ကြောက်ကြောပဲနိုင်တော့ပါပြီဗျဟုတ်ကဲ့ပါဗျကြောက်ကြောထိုးလိုက်ပါဗျကျွန်တော်တမန်ရကြည့်သွားတယ်ဗျနော်နောက်ဆုံးပေးလိုက်ပါဗျနော်ဟုတ်ကဲ့ပါဗျကြည့်ရဆိုတော့ကျေးဇူးများကျေးမာပါဗျဟုတ်ကဲ့ပါဗျကိုတို့မရောက်ရင်အားလုံးတော့ပါဘူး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 
我们住外边。我也不读南华了，这个没有叫南华了，别了。是俺们哥们的南阳西华了，别了。好了，别了。就拖着嘞。OK， 别。今天呢，这种工地嘛，在哪边啊？好，哎呀，这边，好个，没有，好。哎，这里来，大姐这边了。好嘛，这边。对，你怎么叫叫？他们也去这边。我叫叫阿妹，你们过来接住这边。你用漂亮好个这边。这边的玻璃。这里这里，哦，两扇马路，哦，好个这边，好个这边，接住这边。过来阿妹这边。来，县里的阿妹家报名，侬叫阿妹来嘞。你自己丢啊！拿着门里嘛，今天要挂，拿着那锅再烧不起吧？那边拿着不中嘛？喏，门里嘛，啊不，锅盖嘛不会烧了吧？高嘛那边，高那边，要加一点高嘛那边。好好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 好我在做啊，没做啊，别。做啊，嗯，做啊。搞的，搞嘛的，这搞的是真搞嘛的。做呢？
ော်42ပါဗျာနော်ဟုတ်ကဲ့ပါကိုဝင်ရန်ကဲ့ဟုတ်ကဲ့ပါဗျာကြောက်ကြောကောင်းပါလေဟုတ်ကဲ့ပါဗျာဟုတ်ကဲ့ဗျာပထမဘွယ်နိုင်သွားလဲဆိုကိုကောင်းမြတ်ရောပထမဘွယ်ကြောက်ကြောနိုင်တော့ပါဗျာ42ပါဟုတ်ကဲ့ပါကြောက်ကြောကောင်းတယ်ကြောက်ကြောကောင်းတော့တပြေတူတက်လာပါလေဗျာဟုတ်ကဲ့ပါဗျာအေးရှင်းအစားပြုပါပါဘီရိုက်ပါဘီကောင်းပါလားဘီရိုက်ရင်ရိုက်ပါဘီကောင်းကြောသိမေးလားလေနဲ့အပိကြပါအောင်ဗျအဲဟောက်ချူဟောက်ချူဟောလေပါဟောက်ချူဟောတကြီးရကောင်းပါလေဗျာနော်ကောင်းပါလေကွာဆက်ချင်းလေးကြားသွားတယ်ဗျာနော်တကယ်တည်တတ်ပါလေနားလောင်းနေဘူးလေးတော့တော့ပေါ်နေဟာအော်နေနေအော်နေနေဖိုက်ပြတ်သွားပြီဗျဟုတ်တယ်ဗျကိုဆိုင်ကဲကြောက်ကြောမိထားတယ်ကြောက်ကြောမိရပါရဲ့လောပါကောင်းပါလေဗျာကောင်းတဲ့ကြောင့်ကောင်းကောင်းမုန်တက်သွားတယ်ဗျာနော်အဲအဲရောက်ပါလေဖိုက်ကျူးလာငါကဖိုက်ကျူးပါဗျာနော်ဘာကြောင့်လဲလဲလေးလောနေရအောင်တွေ့ရတယ်ဗျာနော်ဘာမိုင်းဘုံကဒီနေ့ဒီကျွန်တော်တိုင်းယူရတယ်ဗျာနော်တိုင်းယူရအချိန်ကြီးပါဒီလေးရတာပြီးငါရရေရွက်ရလို့အကုန်လုံးလိုက်ရောဟုတ်တယ်ကိုတော်တော်လေးဟုတ်ကျွန်တော်တို့ကတော့ကိုမတန်လို့မန်းချောင်းခေါ်ကြီးမြန်းနေဆိုတော့တိတ်တော့မသိလို့ဗျာဘိုးသားကြီးစားတာဟုတ်ကဲ့ဟုတ်တယ်ဗျာနော်ဖိုင်ကြီးပါနော်ဖိုင်ကြီးစီရလေးပါခုတွေရှယ်ပေးထားပါဟုတ်ကဲ့ပါဗျာအရင်ချင်းကြည့်ပြပါလေဗျာဟုတ်ကဲ့ပါဗျာကျွန်တော်တို့ကိုမြင်ရတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်မန်းချောင်းတက်ခြင်းရှိပါလေဗျာပကင်းတက်ခြင်းကောင်းပါလေမန်းချောင်းကိုတိုင်းနော်ဒါပေမဲ့ကြောက်ကြောတော့တခြင်းပို့ဆောင်တယ်လို့ပြောလို့ရတယ်ဗျာ။ဟုတ်ပါ။ကြောက်ကြောစားပေးပါဗျာနော်။ကြောက်ကြောစားသေးပြီဗျာ။ဟောင်းနဲ့ကြောက်ကြော။ကောင်းနေပါလား။ဒါကြောင့်ဝယ်ပြန်လာရတယ်။ကြောက်ကြောတောင်းတယ်။ဒါကြောင့်ပြန်ထည့်ထားတယ်ဗျာနော်။ကြီးရတယ်။ဒါကြောင့်ပြန်ပို့ထားတယ်။ကောင်းတယ်ဗျာ။ကြောက်ကြောဆယ်ထားတယ်ဗျာ။လို့ကောင်းပါလေ။တိုင်းပါပြီ။ကောင်းပါလေဗျာ။ကောင်းပါလေ။ကူးပါဗျာ။နော်။ဘောကြီးရေဂျန်နာနေနေနေကောင်းတဲ့ပုံစံရှိတယ်လားတဲ့။ကဲပါဗျာကိုရီးယားသားတော့ကျွန်တော်မပြတ်တက်လို့ပါဗျာကိုကြီးအကြောက်ကြောကတော်ပေးလိုက်မှာဟုတ်ကဲ့ပါဗျာအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဗျာကြားရတယ်ဗျာနော်နှစ်ချိန်ဆက်လို့ကောင်းတယ်ဗျာမန်းကျောင်းကဲမန်းကျောင်းကောင်းတယ်ဗျာထည့်တာကောင်းတယ်ဗျာကောင်းပါလေဗျာကြားပါလေစီဖို့ပဋိပါဗျာကားတော့ပါဗျာစစ်ပါဗျာနော်အဲမန်းကျောင်းတူကြောက်ကြောစစ်ပါဗျာဘာမှမဝင်ကြနာကောင်းလေးရဲ့ခုနားနေရတယ်စားပေးပိုက်ထိုးသွားတယ်ဗျာနော်မန်းကျောင်းပြန်ပြန်ကောင်းပါလေကောင်းပါဗျာအဲ့ဒါကျွန်တော်ကြားရတယ်။ဝေကွင်းတွေ့ကြောင်မရှိလို့နေမယ်။ဟုတ်ကဲ့ပါခင်ဗျာ။ကြောက်ကြောဆိုလေဝေကွင်းအားနေပါလေ။မန္တလေးပွင့်နေမှာဆိုတော့ကြောက်ကြောရဲ့ဝေကွင်းဖြစ်တဲ့အတွက်ပြန်ပြီးတော့ကြည့်ရမယ်ဗျာနော်။ပိုက်ကျိုးတယ်ဗျာနော်။ပတ်ချင်းပတ်ကျိုးသွားပါလေ။မန်းကျောင်းပကင်းပိုက်ချဲဝင်သွားတယ်ဗျာနော်။ဟုတ်တယ်ဗျာနော်မန်းချောင်းဒီကွင်းမှာလက်သွားကိုတည်းဟုတ်တယ်ကိုတည်းမှာဟုတ်တယ်ဗျာနော်မတ်72ပါဗျာနော်ဟုတ်ပါဟုတ်တယ်ဗျာဟိုလွန်မင်းတိုင်မန်းချောင်းကဟိုအိမ်ကွင်းနဲ့ဝေကွင်းနဲ့တော့နည်းနည်းတော့ကွာပါတော့ဗျာနော်ကိုသွမင်းပထမပွဲစတ်သွုံးနိုင်တော့ပါလေဗျာကိုသွမင်းဟုတ်ကဲ့ဟုတ်ကျွန်တော်ကွဲရတော့အေးစေကြောက်ကြောနိုင်သွားတယ်ဗျာနော်အဲဒီကဘာလို့ကြောက်ကြောအဆုတ်ခိုင်းတောက်တော့ပြန်ပါဒီမျိုးကနောက်တော့ခိုင်းမျိုးကနောက်တော့ခိုင်းမျိုးကနောက်တော့ခိုင်းကျန်ကြောကွင်းပါပါကောင်းပါလေဗျာနော်အခုဆိုလို့ကျင်တော့စာပစ်ချိန်ပြီးတော့ကွင်းချိန်တော့ပါလေဗျာနော်ပိုက်တယ်ပဲကြောက်ကြောကတစ်ခါပြန်ဆော့ရပါဗျာနော်ဒီပိုက်တိုင်းအောင်မယ်မန်းလေးမှာပွင့်နေရှိသေးတယ်ဗျာနော်ဟုတ်တယ်ဗျာဟိုဘက်ခုံကြီးရန်ကောင်းလို့နေတာဟုတ်တယ်ဗျာမက်စတီလေးပါကြောက်ကြောနဲ့မန်းကျောင်းနဲ့ပဲဟုတ်ကဲ့ကိုကျော်ရေဟုတ်ပါပြီဗျာနော်ဟုတ်ပါပြီပြန်ဆော့ပါပါချေးကြီးပါပဲဗျာနော်ဟုတ်ကဲ့ပါကိုကြီးကျွန်တော်ချေးကြီးရိုက်ပါကိုအောင်ကြီးပိတ်တူးပိတ်တူးပြသွားပါပြီဗျာနော်အဲ့ကိုကျောက်ကျောလို့လာတယ်ဒါကြီးကဗျာမန်းကျောင်းကိုလာတယ်ဗျာနော်ကြောက်ကျော်ပြီးပါပြီပြီးသွားပါပြီအော်တမန်ရရှိသွားပြီဗျာနော်ကျောက်ကျော်နိုင်ပြတ်သွားပြီဗျာအားကျူးပါဗျာဟုတ်ကဲ့ဗျာနော်ဟုတ်တယ်ဗျာမတ်တက်တက်သွားပါပြီပြည့်ရလေးပါဗျာဟုတ်ပါကွာကတိနဲ့တော့အထိုးတော့ပဲဗျာအခုကတချင်းခေါ်ချင်းတော့ပေါင်းပါလေဟုတ်တယ်ဗျာဟုတ်ပါဗျာမင်းကမင်းကကောင်းတယ်ဗျာလမ်းကျောင်းကောင်းပါလေဗျာမိသားပါလေဗျာ
过年了以后的，今年的这路也提高嘛，好个吧？别，那蛮艰难的，他经过了，哎，出来了，哎，好的。那么家里个了，不过吧，家里边，那就那库里啊，来家了，你知道吗？喂吧，别啊！叫叫叫叫高嘛，别好点，好点，好点，好点吧，别。你是开的，你是开的，姐妹。啊，你是开的，姐妹，可以。啊，老婆，还是开的啊？没没呀，没啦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 。好，好，好，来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 嘛，高了，别弄。阿哥，阿哥，我去，阿哥。好点，好点，不给包。你看你好不好？好不好？他说送伢子怎么买鸡的？然后我不给用，我种种的路，他心里的空的高高毛，他奶奶对的，奶猪啊，叫叫奶，奶叫猪啊，叫。我来叫叫嘞，买了你吧，买了你那鸡奶，我来叫鸡奶鸡啊，我来。来来来，来来来，来来来。OK， 这今年的交通呢就是现象，这个最高的关键是吃了没得。买猪奶嘛表，南江猪交通奶嘛表。哎，你你都别玩，你都别玩你。看啊，看一年多少，过得又多少。哎，老张，我们不晓得有啥喽？看下喽，看那块喽，不管哪么累的，工程没多少事的，喏，买比较高的多，看下结果多少，能够先先老点下。OK 吧，姐，好的好的，喏，哎，现在我喽，我老看还有工作嘞，不也多少地方，苦啊喽，工好，跨年才接你呢吧。好的，对。我说，刚刚我们这边刚刚我们出了一百块钱，那你也对了，喏，好吧，对。好的，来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 ，你话一样，啊！你话一样，你话一样，你话一样。你话一样。搞了你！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 这里的姑娘比较方便，那只能给。好的呀，三千高那路呢，说那姑娘要开宝马票，好的呀，姑娘这一百块。这个呢，那小姐那个阿妹就是七百的，喏。五百的，喏。好的呀，看见这个高了呗，好的呢，高那边跟谁来这个高了呢？好的吧，别。对，要不要米碗呀？高嘛呀！要高，那现在多哎，多啊，啥玩意呢？哎，高哩吧。好的吧，别，我变成什么？好的吧，别，现在好的，好的吧，别，好的吧，别。不是说在堆吧边喏，叫叫来，南江是在堆吧边。咱们要说来呢嘛。南江干啥？叫叫堆吧。在哪里边？在这。这咋的？保证你了嘛？反正是啊，这个接的不会漏了，表漏下来的，喏。高那边。高嘛那边，喏。太厉害了！
该要留在一点哦，加满的。这里来呀。不他妈不呀，叫左边来，左边来点哦。我打的，三零一块打的，叫左。没，那不比多吧，一点哦，也没搞了，好个了，别。那么不要叫左边那多吧，一点哦，好个了，别。你说几十块没得交，交便宜几十块嘛，一点哦，就便宜了。不说那那不啊，一点哦，叫左来，那叫不啊。Lập phố vào việc Ok mà Đi à Có mà để đi à Quay như tất tất nhiên cần hoa để đi à Nó không thu bây giờ Cô lên lên thôi Không nè Lười vô Ok là việc Ta phát lông nhà được Ồ hốc kệ Cô nè phát ngu Tất mà lười vào việc Hốc kệ vào việc Cũng mà mô việc Có mà để đi à Ok kệ cô đứng này Mấy nhau chứ à先下了，快点后。OK 了，别，像那个呢，都在一边那边的，大家坐一起，别慢了，别慢了，后边那边。来坡吧，别，慢。来坡，来坡吧，别。来坡吧，别了。来坡吧，别。这反正要干啥嘞？要别塞那边了，塞那边嘞，塞你们这多少不了吧，别了，门将不，门将了吧，大兵回吧，别了，大兵下看这工人做，慢慢的，看你做啊，这个看你这工人的气派了。来扶吧，别。好嘞，哎呀，看这谁来的了？干啥比赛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 ？干ဆင်းနေပြန်တော့ဆက်ကြီးဆက်သွားတယ်ဗျာနော်တက်ဆက်ရှိသွားပြီတော့5လက်ကိုရောက်ရှိလာရတယ်ဗျာဆိုရင်တော့မတ်5လက်ပါဗျာရှိရ5လက်ပါဗျာဘောဘောဘီကြီးကြီးတော့စပင်းတော်နဲ့ရှင်းပဲရှင်းသားဝင်ဟုတ်ပြီပါဗျာနော်ကြောက်ကြောနိုင်သားတယ်ဗျာအေးစားပြီတော့အေးအဲ့လိုထိရတာမန်ကြောင်စားပြီတော့ဝင်မဲလာမယ်ရတယ်ဗျာနော်ဟောကြောက်ကြောက်ဝင်ဆက်သွားတော့မန်ကြောင်တမတ်ထပ်ပေးလိုက်ရပြီဗျာကျောင်းပြကျောင်းကျုံနဲ့ကြီးရတဲ့ညာတို့နဲ့နောက်ပိုင်းဆုံးတော့ဖြစ်လာဖို့များတယ်ဗျအပေါ်ကြီးကနော်ဒါပေမဲ့အမတ်ဘလောက်ပဲကျောင်းသမားတွေစိတ်ဆက်မှုပေါ်လည်းမူတည်ပါလေဗျဟုတ်ကျောင်းသမားတွေကောင်းပြီစာပတ်လို့မရပါဘူးကောင်းတယ်ကောင်းပါတယ်နော်ဟုတ်တယ်ဗျာပိုင်းအနေဆိုရင်ကကြီးစော်လို့ရပိုင်းမင်းဆိုရင်ကကြီးတစ်ချက်ရှိဘူးလေဟုတ်ကဲ့ပါဗျာဒါတွေကတော့လေကဘလူးလို့ကိုကြကိုကြကဘလူးလို့ဒီမျိုးစော်ဖို့ဆိုတာလေတော်တော်လေးဟောင်းနော်ပါတော့ပိုင်းငားပဲငားတယ်ပါဗျာမကတော့လက်ပြပါဗျာနော်ကျောင်းကျောကကျောင်းကျောလက်ဟုတ်လားဆရာကြီးလေးနဲ့ကျောင်းကျောဆက်ပါဗျာတော့ဟုတ်ကဲ့ပါဗျာအောင်ရေးဆရာပြုတ်တပည့်ဖွားတင်ပြီးပါအောင်ဟုတ်ကဲ့ပါခင်ဗျာကျောင်းနဲ့ကြီးလေးရာပေါ်ပါလေဗျာရပါလေကျားလေအဲ့စကေးကိုကျောင်းပါလေလို့ပေးရပါလေကနော်ကျားပါဗျာတော့ကျောင်းကျောလည်းပေးရတယ်ဗျာအဲ့စကေးတော့ကိုပဲလေဘာဖိုင်ပါโอเคပါဗျာကျေးဇူးတင်ပါတယ်ဗျာကိုသူဘုံပရင်နဲ့11စစ်ပါဗျာကျောင်းကျော11ပါဗျာကောင်းတယ်ညီရနောက်တစ်မှတ်ပြရပါဗျာဆွဲစစ်ဖြစ်တော့ပြီဗျာကျောင်းကျောဘက်ကနေဘိုးဘရက်ချက်တွေဆွဲနေအပင်းမှုတွေတွေ့နေရတယ်ဗျာနော်ကွင်းလုံးမြေပဲဟုတ်ကဲ့ဒီမှာတုံးတန်းလို့ဘယ်လိုလုပ်ရအောင်
တော့ဘလူးကိုတဲ့ဘုရားကတော့ဝေးဖြစ်ပါခိုင်းနေတဲ့စောဘောတော့တကယ်မလွယ်သေးပါဘူးဗျာနော်ဖြစ်ပါဗျာနော်ဟုတ်ပါဘူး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 ဘာလဲဘာဟုတ်ရင်ကောင်းပါလေဗျာနော်တာပင်ကောင်းနေညီသွေးပါဗျာနော်အားဖြင့်ပါလက်ဝဲထိုးပြီးကောင်းနေတော့ဗျာကြည့်ရပါလေလက်ဝဲပါရအဲ့တော့ဟုတ်တယ်ဗျာနော်ကျင်းသမားရဲ့မှာမင်းရုပ်ကြတာဆိုတော့ငါတို့ပဲရှိတယ်ဗျာလောလောလို့ရုပ်ဆုံးတော့အီးလို့ခေါ်ရမယ်ဆိုလို့ရှိရင်ဆွဲလို့ပါဗျာနော်ဟွန်းမရမ်းလိုက်ရမရမ်းလိုက်ရဗျာဗျာလောနဲ့ပါဒီကြီးရှိကုန်ဗျာစစ်ပါဗျာနော်စစ်ပါဗျာအမတ်ကြောက်ကြောတွဲကောင်းရပါပြီးပါလေနေနေရောတော့တမတမ်းလက်ရှိပါပဲဗျာဘာပေါ်ကြောက်ကြောနိုင်ပါပဲဗျာဟုတ်ကြတော့ဟုတ်ကဲ့ပါအမတ်ယုံနေပိုင်9ပဲ9ပါဗျာနောက်ပြရတော့နေရှင်နေစီးပါပဲ32ပဲပါဗျာငွေမဲကြီးလေးဝေးဝေးတောင်းတောင်းတောင်းတော့တော့နောက်ရစီသွားပြီလားနော်ပါပါကြတော့ဟာဒီလေလောက်လာဒီကလေးပဲပိုင်6ဆိုရဲနောက်ရစီသွားပြီလားနော်စကဲလေးပါလေကွာဝေးကဲကျော်မိသားတွေကဝေးတယ်ဗျာနော်ရေးတရကြီးလိုက်ကွာဘယ်တော့မကြောက်ပါပဲကြောက်တယ်ဟေးဘယ်လိုဘယ်လိုဟောရှိပါဒီမှာကြောက်ရပါဘူးဟောလေဟောအားမလေးဗျာကျန်ရအိုက်ချီကိုမဟုတ်ဘဝကြီးတော့ရအဲ့ဒါလေအဲ့ဒါလေတော့ကွာဘာလဲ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 ကဘလူးကဘလူးနဲ့ဟုတ်ကဲ့ပါဗျာနောက်ပွဲနဲ့ဖြစ်လာမှာပါဗျာနော်။ဒါကြောင့်ကိုယ်တိုင်ကကြောင်ကြောခေးတော်ရပြန်နော်။ကျွန်တော်ဒီရှိပါဗျာနော်။ကျောင်းပြီးအားပေးတဲ့မိတ်ဆွေအားလုံးစိတ်ထဲတိုင်းကိုကြမ်းမှန်းချက်တုံကြပါဗျာနော်။